Okay, TBH Labs နဲ့ကြိုဆိုပါရစေကျွန်တော်ဒီနေ့ showcase လုပ်ပေးမှာတော့ Tribit ရဲ့ Stonebox Blast ဆိုတဲ့ portable speaker ပါportable လို့သာပြောရတာစိုက်ကြီးကတော့ as တုံးကြီးတေးရထဲမှာမပေါဘူးအလျားက तू ကတပေကြော်ရှိတယ်ပါတီအသေးစားတွေမှာအဓိကသုံးတဲ့ portable speaker အလေးချိန်က12ပေါင်ဝန်းကျင်လောက်ရှိတယ်တော်လေးလေးလေးတယ်ဒါပေမဲ့အပေါ်မှာလက်ကင်လေးပါတဲ့အတွက်ကန်ရတဲ့ grip ရော comfortable ဖြစ်တာရောဟိုဒီရွှေ့ရသိမ်းရတာလည်းအဆင်ပြေတယ် body တစ်ခုလုံးကိုအမဲအောင် hard plastic နဲ့လုပ်ထားတယ်အရှေ့ဘက်နဲ့အနောက်ဘက်နဲ့မှာ metal grills တွေနဲ့အုပ်ထားတယ်ဘေးနှစ်ဖက်မှာကျတော့ 4.2 inch subwoofer တွေကို rubber နဲ့လုပ်ထားတဲ့ passive radiator နဲ့အုပ်ထားတယ်။ရှေ့ဘက်ချမ်းမှာကျတော့ 1.2 inch tweeter နှလုံးရှိမယ်။ driver တွေက90 watts အထိ output ရပြီးတော့ frequency range က50 Hz ကနေပြီးတော့ 20k Hz အထိရတယ်။ရှေ့ဘက်ချမ်းမှာ LED light strip နှစ်ခုအလယ်က tweeter တွေရဲ့အရှေ့မှာလည်း LED light နှစ်ခုပါတယ်။ LED တွေကထားတဲ့ပုံစံက robot တစ်ကောင်ရဲ့မျက်နှာကိုကြည့်နေရတယ်လို့မျိုးပေါ့နော်။ retro vibe မျိုးလေးလည်းရတယ်လို့တစ်ချိန်တည်းမှာပဲကူးဖြစ်တယ်ဆိုတာလေးလည်းခံစားရတယ်။မီးအရောင်ကတော်တော်လေးလင်းတယ်။ရောင်ကလည်းစုံတယ်။ volume အတိုးကျယ်လို့ရှိရင်မီးလင်းရောင်နဲ့ပြပေးတာမျိုးလည်းရှိတယ်။ build quality ဘိုင်းမှာကဒီကောင်ကတော်တော်လေး solid ဖြစ်တဲ့ပုံစံပေါက်တယ်။သူကချစ်ရပွင့်ရခံနိုင်တယ်။အကျန်းခံနိုင်မယ်။အဲ့လိုအနေထားမျိုးမှာရှိတယ်အဲ့ဒါနည်းနည်းလေးတာလေးတော့ဆိုင်မယ်ထင်တယ်အဲ့ဒါကြောင့်လည်းပူခံစားရတယ်ပေါ့နော်ပူပြီးတော့တင်ကားကြီးလိုခံစားရတာပေါ့အပေါ်ဘက်ချမ်းမှာတော့ခလုတ်လေးတွေပါတယ် playback ရယ် track navigation တွေအတွက် multi function button တစ်ခုရယ် volume တို့ power တို့ pairing တို့ LED တို့X-Space button တို့အဲ့ဒါပါမယ် button တွေကတော့ rubber button တွေပဲနှိပ်ရတာအဆင်ပြေတယ် rubber button တွေလောက်ထားတာကလည်းသူက water resistant အတွက်လောက်ထားတာသူ IP87 အထိ water resistant ရတဲ့အတွက်တမီတာအနက်မှာမိနစ်30အထိရေစိမ့်ခံတယ်။တော့မစိမ့်နဲ့ပေါ့။ဘူပါဒီဘာညာမှာသုံးလဲတော့ကိစ္စမရှိဘူး။အနောက်ဖက်ကာဗာလေးကိုဖြုတ်လိုက်မယ်ဆိုရင်သူက power cable အတွက် port ရယ် 3.5mm aux input ရယ် speaker ကနေပြီးတော့ဖုန်းဖြစ်ဖြစ်တခြား external device တွေကိုဖြစ်ဖြစ်ပြန်အားသွင်းလို့ရတဲ့ USB port ရယ်ပါတယ်။ဆိုတော့ power bank အနေနဲ့လည်းသုံးလို့ရတယ်ပေါ့။ power bank အနေနဲ့300လောက်အောင်လဲသူ့ရဲ့ battery ကအကြီးပါတယ်။2200 mAh battery စုစုပေါင်း6လုံးပါတယ်ဆိုတော့2000 mAh ဝန်းကျင်လောက်ပါတယ်။ဆိုတော့ပုံမှန်အပြင်အားပြည့်သွင်းထားမယ်ဆိုရင်နိုင်30လောက်အထိကိုစက်တိုက်သုံးလို့ရတယ်။ဒါပေမဲ့ volume ဘယ်လောက်ထားလဲဆိုတာလည်းတော့မူတည်လိမ့်မယ်ပေါ့နော်။သူ့ရဲ့ volume ကတော်တော်ကျယ်တယ်။ 50% လောက်ဆိုလို့ရှိရင်တစ်ခန်းလုံးဟိန်းနေပြီ။တော့ 50% မှာရင်မဲ့76 decibel ဝန်းကျင်လောက်ကျယ်တယ်။အဆုံးထိကျယ်လိုက်မယ်ဆိုလို့ရှိရင်1 to 2 decibel လောက်ထိရတယ်။ဒါက link ဝင်လိုမျိုးတချင်းအေးလေးမှာနော်။ EDM တွေခက်စုတွေဖွင့်လိုက်မယ်ဆိုလို့ရှိရင်တော့ဒီတက်ပိုကျယ်နိုင်သေးတယ်။ဒါရက်ကွက်နဲ့ညှိမှာဆိုလို့အထိုးခံမှာဆိုလို့တော့ပဲစမ်းတာပါ။သဘောကျစရာကောင်းတာတစ်ခုကအတန်အဆုံးထိဖွင့်လိုက်ရင်တော့မှတော့ disturb မဖြစ်သွားဘူးအတန်ရှင်းပြီးတော့ငြိမ်နေတော့မယ် base ကလည်း volume မှာလိုက်ပြီးတော့တက်လာနေတော့မယ်သူ့ကိုတွဲသုံးမှုအတွက် Tribit လို့ခေါ်တဲ့ app လေးတစ်ခုလည်းရှိတယ်သူက Android ရော iOS ရောရှိတယ် firmware update လုပ်တာတို့ auto shutdown ဖွင့်ပိတ်လုပ်တာ EQ preset လုပ်တာအဲ့ဒါတွေအကုန်ရွေးလို့ရတယ် EQ ကိုလည်းကိုကြိုက်တဲ့ preset တန်းပြီးတော့ချိန်နိုင်လို့ရတယ်ပေါ့နော် battery percentage လည်းပြပေးတယ်LED light show mode ကိုလည်းနှစ်မျိုးပြောင်းလို့ရတယ်ပထမတစ်ခုကကျတော့အရောင်တွေနဲ့ pattern တွေပုံစုံတယ်ဒုတိယတစ်မျိုးကကျတော့အရောင်တွေကပို့ပြီးတော့ uniform ဖြစ်တယ်အရောင်တူတွေများတယ်ပေါ့နော်အဲ့ဒါမှမျက်စိနောက်တယ်ဆိုလို့ရှိရင်လည်းလုံးဝပိတ်ထားခြင်းလည်းပိတ်ထားလို့ရတယ်နောက်ထပ်သတိထားမိတာတစ်ခုကသူ့ရဲ့ connectivity Bluetooth 5.3 ကိုသုံးထားလို့လားမသိဘူး connection ကတော်တော်လေး stable ဖြစ်တယ်ပေ90ပတ်လည်အကွာအဝေးလောက်ထိကို AC ပဲခင်ဗျားအိမ်ရှိမှာ box နဲ့ချိတ်ထားပြီးတော့အိမ်နောက်ဒီပါညာဖုန်းတကယ်ယူရမယ်ဆိုလည်းကိစ္စမရှိသေးဘူးspeaker ကိုဖုန်းနှလုံးနဲ့လည်းတစ်ပြိုင်တည်းချိန်ထားလို့ရတယ်။ခင်ဗျားမှာ Tribit Stonebox Plus နောက်တစ်လုံးရှိတယ်ဆိုလို့ရှိရင် speaker နှလုံးကိုလည်း stereo mode အနေနဲ့သုံးလို့ရတယ်။ stereo mode မှာလည်းသူက connectivity တော်တော်ကောင်းတယ်။ speaker နှစ်ခုကိုဟိုဘက်ခန်းထိပ်ဒီဘက်ခန်းထိပ်ခွဲထားလိုက်ရင်တော့မှ stable ဖြစ်နေတော့မယ်။ဒါကသုံးလို့ရတယ်ဆိုတာကိုပြောပြတာ။လူတော်များများအတွက်ကတော့တယောက်ထဲနဲ့ဒါမျိုး speaker နှလုံးကိုဝယ်ဖို့အတွက်အကြောင်းပြချက်တော့သိရှိမှာမဟုတ်ဘူး။တငယ်ချင်းနှစ်ယောက်တယောက်တစ်လုံးဝယ်ထားပြီးတော့ပါတီမှာလူယူလာတာလောက်ပဲအဲ့လိုအနေထားမျိုးလောက်ပဲရှိနိုင်တယ်။တော့မိုက်မပါတဲ့အတွက် assistant သုံးတာတွေဖုန်းပြောတာတွေတော့လုပ်လို့မရအောင်ဒါကလည်း party speaker တစ်လုံးအနေနဲ့မလို့အဖူးလို့မြင်လို့သူတို့မထည့်ထားတာလေတော့ဖြစ်နိုင်တယ်လေတကယ်လည်းလို့လည်းမလို့ပါဘူးဆိုတော့ speaker တစ်လုံးအတွက်အရေးအကြီးဆုံး sound quality ဘိုင်းကိုဆက်ပြောမယ်ဖွင့်လိုက်တဲ့သတိထားမိမှာချက်ချင်းကိုသတိထားမိမှာသူ့ရဲ့ bass ပေါ့နော် bass က quantity များတဲ့အပြင်သူ quality လည်းကောင်းတယ်
အထူးသဖြင့် X-Space feature ဖွင့်လိုက်ရင်ပိုသိတာတယ် X-Space မပါတဲ့အချိန်မှာတော့သူက low တွေကသူက robust ဖြစ်ပြီးသား powerful ဖြစ်နေပြီးသားX-Space ဖွင့်လိုက်ရင်ပို့ပြီးတော့ rumble ပို့ဖြစ်တယ် quantity နည်းနည်းပိုများတယ်ကိုနားထောင်မဲ့ track ပေါ်မှာမူတည်ပြီးတော့ပိတ်တင်လားဖွင့်တင်လားဆိုတာကိုကိုကဆုံးဖြတ်တင်တယ်ပေါ့နော်ဥပမာအရင် instrument တွေများတဲ့ rock တွေ metal တွေမှာဆိုလို့ရှိရင်တော့ X-Bass ကိုဖွင့်လိုက်ပြီဆိုလို့ရှိရင်low တွေ mid တွေဘက်ကိုကျွံထွက်လာတာမျိုးရှိတယ် bass တွေကလေဆိုတော့အဲ့လိုမျိုးတွေဖြစ်ပြီဆိုလို့ရှိရင် X-Bass ကိုအလွယ်တကူပိတ်လို့ရတဲ့ button ပါတယ် button တက်ထည့်ပေးထားလို့ဒီ X-Bass feature အရင် special ဖြစ်နေတဲ့ hardware feature တခုတော့လည်းမဟုတ်ပြန်ဘူးတကယ်က bass boost လုပ်ပေးတဲ့ EQ preset ပဲဗျာအဲ့ဒါကိုဖွင့်ရပိတ်ရလွယ်အောင်လို့ button လေးထည့်ပေးထားတာပဲ mid တွေ high တွေမှာလည်းသူ့ရဲ့ size နဲ့သူ့ရဲ့ဈေးနဲ့မှာအားရစရာ quality ကိုရတယ် vocal တွေကသူက male vocal ရော female vocal ရောနှစ်ခုလုံးမှာအတန်ကြီးကြီးလင်းလင်းရှိတယ် sound signature ကသူ့ရဲ့ preset ဖြစ်တဲ့ဒီ music mode မှာ V shape ဖြစ်တယ်ပေါ့နော်ဒီလို party speaker တွေမှာလည်း V shape signature မှာလည်းပြောဖို့ကောင်းတာလေဘယ်သူမှတော့ဒီ speaker ကို monitoring တော့မသုံး entertainment အတွက်ပဲသုံးတာဆိုတော့အဆုံးသတ်ပြောရရင်ခမရဂျင်းတေးသေးလေးဖွင့်နေတာမျိုးပဲဖြစ်ဖြစ်ဒါမှမဟုတ် party လုပ်ဖို့ပဲဖြစ်ဖြစ် home gym မှာသုံးဖို့ဖြစ်ဖြစ် portable speaker ခက်ကြီးတစ်ခုကိုရှာနေတယ်ရေဆိုခံရမယ်အကျန်းခံရမယ် connectivity ကောင်းရမယ်အတန်ကျဲတဲ့လောက်ကျဲရမယ်ဈေးကလည်းဒီ JBL boombox 3လိုမျိုးဒေါ်လာ900ဝန်းကျင်လောက်ကျတော့လည်းမသုံးချင်ဘူးဆိုလို့ရှိရင်ဒီ Tribit ရဲ့ Stormbox Plus ကခင်ဗျားအတွက်ဖြစ်ကောင်းဖြစ်နိုင်တယ် Okay နောက်နေ့မှတွေ့တော့ပေါ့